အားကစာ no းဝန္ဒနာရှင်ပ like ြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာ။နေပဲဆောင်ကအားကစားသတင်းကြောင်ရီကိုပုံမတင်ဆက်ပေးနေကြဖြစ်တဲ့ Wise Sport အားကစားစီစဉ်ရဲ့သတင်းကဏ္ဍကိုတင်ဆက်လိုက်ပါရစေ။ဒီနေ့မှတော့နောက်ဆုံးရရှိထားတဲ့အားကစားသတင်းကြောင်ရီငါးခုကိုကျွန်တော်အောက်တုတ်ထိုက်ကရွေးချယ်ပေးထားပါတယ်။ပထမဆုံးတင်ဆက်ပေးမှာတော့မြန်မာ Pride အဝတ်ရဲ့အားကစားကဏ္ဍအတွက်စကားတင်ဆိုင်ရင်ထော့ပေါ်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။닛ဆင်ပေးရဲ့အခြေမြင့်နေတဲ့မြန်မာ Pride အဝတ်ရဲ့အားကစားကဏ္ဍအတွက်စကားတင်၄ဦးထော့ပေါ်လာခဲ့ပြီလို့လည်းသိရပါတယ်။ အာကစာ think, းကဏ္ဍအတွက်စကားတင်၄ဦးစရင်မှာတော့ဗီနီယက်ရဲ့စနူကာအာကစားနီမှာမြန်မာလက်ရည်စင်ကစားသမားဖုံမြင့်ကျော်ခေါ်အာတီ၊ဂေါ်အာကစားသမားဟင်းစီသူမြန်မာလက်ရည်စင်ဘောလီဘောအာကစားသမားအောင်သူအားနဲ့အာကစားနီမှာမြန်မာလက်ရည်စင်အင်ထွေဖူးတို့ပါဝင်လာခဲ့တာလည်းဖြစ်ပါတယ်။ဗီနီယက်ရဲ့စနူကာအာကစားနီမှာမြန်မာလက်ရည်စင်ဖုံမြင့်ကျော်ခေါ်အာတီကတော့ပြီးခဲ့တဲ့2019ဖိလစ်ပိုင်စီးကင်းပြိုင်ပွဲမှာနိုင်ငံအတွက်ရှေ့တစိုက်စုနှစ်စုရာယူပေးနိုင်ခဲ့တဲ့အပြင် လတ်ရှိမှာဆိုရင်လေတရုတ်နိုင်ငံမှာပြိုင်ပွဲတွေတွားရောက်ရှင်ပြိုင်နေပြီးတော့ကမ္ဘာ့အဆင့်ပြိုင်ပွဲတွေမှာချန်ပီယံဆုကိုရယူနိုင်ခဲ့သူလည်းဖြစ်ပါတယ်။မြန်မာလရီစင် Golf အားကစားသမားဟ ेस ီသူကတော့ပြီးခဲ့တဲ့နှစ်အတွင်းကပြည်တွင်းပတ်လည်ပြိုင်ပွဲတွေအပြင် All Thailand Golf Tour, Asia Tour နဲ့ Asia Development Tour ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အောင်မြင်မှုတွေရရှိခဲ့သူလည်းဖြစ်ပါတယ်။ မြမလယင်းစင်ဗောလီဘောအားကစားသမားအောင်သူကတော့မြမဗောလီဘောတမိုင်းမာအာရှအဆင့်ထိတွားရောက်ကစားနိုင်ခဲ့တဲ့ပရမအောင်ကစားသမားတအုပ်ဖြစ်ပြီးတော့လက်ရှိမြမလယင်းစင်ဗောလီဘောအသင်းမှာဆိုရင်လည်းအကောင်းဆုံးလက်စွမ်းကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။အားနဲ့အားကစားသမားမြမလယင်းစင်ကစားသမားအင်းဝိဖြူကတော့ပြီးခဲ့တဲ့ဖိလစ်ပိုင်စီးကိမ့်မှာမြမနိုင်ငံအတွက်ပရမအောင်သောရွှေဒစီဆုကိုရယူပေးနိုင်ခဲ့သူဖြစ်ပြီးတော့နိုင်ငံအဂုဏ်ဆောင်ပေးနိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။ လက်ရှိရွေးချယ်ထားတဲ့စကားတင်၄ဦးထဲမှာမီမီနဲ့တက်တဲ့ကစားသမားတွေကိုမြန်မာ pride အဝတ်ရဲ့ messenger ကနေမဲပေးရမှာဖြစ်ပြီးတော့ဇန်နဝါရီလ၁၀ရက်နေ့ကနေမတ်လ၂၅ရက်နေ့ထိမဲပေးနိုင်မှာဖြစ်တယ်လို့လည်းသိရပါဗျာ။မြန်မာ pride အဝတ်ဟာဂန္ဓာအလိုက်ထူးချွန်သူများကိုရွေးချယ်ချီးမြှင့်တာဖြစ်ပြီးတော့ပြီးခဲ့တဲ့ရက်က buy and sport စုကိုတော့မြန်မာလက်ရွေးစင်စက်တောင်အားကစားမဲ့တာထာသူစားကရရှိခဲ့တယ်လို့လည်းသိရပါဗျာခင်ဗျာ။ နောက်ထပ်တင်ဆက်ပေးမှာတော့ Manchester United ကစားသမား Linkat ကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတဲ့ Inter Milan အသင်းဆိုတဲ့သတင်းပါ Inter Milan အသင်းကတော့ Manchester United အသင်းရဲ့ကစားသမား Linkat ကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတယ်လို့လည်းသတင်းတွေကထွက်ပေါ်နေပါဗျာသတင်းတွေအရတော့ဒီကစားသမားဖြစ်သူကို Inter Milan အသင်းအနေနဲ့ယာစီဂုတ်အတီအားခေါ်ယူဖို့အတွက်ကြိုးစားနေတယ်လို့လည်းသိရပါဗျာအသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ Linkat ဟာ Manchester United အသင်းမှာပုံမှန်နေရာတနေရာရဖို့အတွက်ကိုရုန်းကန်နေရတဲ့ကစားသမားတစ်ဦးဖြစ်တယ်လို့လည်းသိရပါဗျာ Inter Milan အသင်းရဲ့ Ndiaye County ကတော့ဒီအပြောင်းအရွှေ့အတွက်ကိုကနအုံညှင်းဆို့ထားခဲ့ပေမဲ့ Italy Media တွေရဲ့ဖော်ပြချက်မှာတော့မျှော်လင့်စရာကောင်းနေတဲ့အခြေအနေဖြစ်နေတာပါ Inter Milan အသင်းအနေနဲ့ကတော့တကယ်လို့အသင်းရဲ့ကွင်းလယ်လူ Erison ကိုရောင်းထုတ်ပစ်ခဲ့ရင်တော့လင်ကတ်ကိုခေါ်ယူမဲ့အခြေအနေဟာပိုပြီးတော့ဖြစ်လာဖို့များနေတယ်လို့လည်းပြည်ပြည်သတင်းတွေကလည်းဆိုထားပါတယ် Manchester United Academy ကစားသမားလေးဖြစ်တဲ့လင်ကဟာလက်ရှိ senior အသင်းကြီးရဲ့အတွက်တော့၂၀၁၉ခုနှစ်ကနေစတင်ပြီးတော့ပွဲပေါင်း၁၃၃ပွဲကစားကာ၈၈ဂိုးအထိတွင့်ယူထားတဲ့ကစားသမားတစ်ဦးလည်းဖြစ်ပါလာတယ်။သူက Leicester, Birmingham, Brighton နဲ့ Derby County အသင်းတို့မှာအငှားကစားခဲ့ပြီးတဲ့အင်္ဂလန်နိုင်ငံသားကစားသမားတစ်ဦးဖြစ်တယ်လို့လည်းသိရပါပါတယ်ခင်ဗျာ။ နောက်ထပ်တင်ဆက်ပေးမှာတော့ Real Madrid တိုက်စစ်မှုနှုတ်အုပ်ကိုခေါ်ယူဖို့အတွက်ပြင်မထားနေတဲ့ဝဟန်အသင်းဆိုတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ Premier League ကလပ်ဝဟန်အသင်းရဆိုရင်တော့ Real Madrid အသင်းရဲ့တိုက်စစ်မှုနှုတ်အုပ်ဖြစ်တဲ့မာရီယာနိုဒါယာနဲ့လูกာဂျိုပေတို့ကိုခေါ်ယူဖို့အတွက်စိတ်ဝင်စားနေတယ်လို့လည်းသိရပါတယ်။ဒီကစားသမားနှစ်ဦးကဆိုရင်တော့လက်ရှိမှာ Real Madrid အသင်းမှာနေရာပျောက်ဆုံးနေပြီးတော့အပြောင်းအရွှေ့သတင်းတွေထွက်ပေါ်နေတဲ့ကစားသမားတွေလည်းဖြစ်ပါတယ်။ မာရီယာနိုတိုင်ယောကဆိုရင်တော့အသင်းနဲ့လာမယ့်2023ခုနှစ်ထိစာချုပ်ကြာရှိနေပြီးတော့လူကာဂျိုဘက်ကတော့လာမယ့်2025ခုနှစ်ထိစာချုပ်ကြာရှိနေတယ်လို့လည်းသိရပါဗျ။ရီယယ်မက်ထရစ်အသင်းအနေနဲ့ကတော့တကယ်လို့ဇန်နဝါရီအပြောင်းအရှိမကစားသမားတစ်ခွင်ဖြစ်ခရင်တော့ဒီကစားသမားနှုတ်ထက်ကတအူးကိုရောင်းထုတ်ဖို့လည်းများနေတာပါ။ဝမ်အသင်းအနေနဲ့ကလည်းလက်ကျန်ယာတီဝက်ကာလမှာလိုဝင်နေတဲ့အသင်းတိုက်စစ်အတွက်ကိုအားဖြည့်ဖို့အတွက်ဒီကစားသမားနှုတ်အပဝင်ကစားသမားအများစုကိုခေါ်ယူဖို့ပြင်မဲ့ထားနေရတယ်ဖြစ်ပါတယ်။ ရီမတ်အတွက်အသိအယးနီးပြစီရန်အနေနဲ့ကလည်းအသိအယးကစားသမား9ဦးဖြစ်တဲ့ထိုင်းရတဲ့ဂျိုပစ်တို့9ဦးအပေါ်မှာယုံကြည်မှုတွေပျောက်ဆုံးနေပြီးတော့ရောင်းထုတ်ဖို့စီစဉ်နေတယ်လို့လည်းသိရပါပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးမှာတော့ EAوري United ကစားသမားဇော်ဝင်းကိုနှစ်နှစ်စာချုပ်နဲ့ရန်ကုန် United အသင်းခေါ်ယူခဲ့တဲ့သတင်းပါရန်ကုန် United အသင်းကဆိုရင်တော့စရဒ္ဒမြောက်ကစားသမားခေါ်ယူမှုအဖြစ် EAوري United နောက်တန်းကစားသမားဇော်ဝင်းကိုနှစ်နှစ်စာချုပ်နဲ့ခေါ်ယူခဲ့တယ်လို့လည်းသိရပါ တัวရန်ကုန်ယူနိုက်တက်အသင်းနဲ့တူကစားသမားဘဝကိုစတင်ခဲ့သူဖြစ်ပြီးတော့2010ခုနှစ်မှ2015ခုနှစ်ထိအသင်းမှာပါဝင်ကစားခဲ့တာကချန်ပီယံဆုကိုလည်းရယူပေးနိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။2016ခုနှစ်မှာတော့ချင်းယူနိုက်တက်အသင်း2018ခုနှစ်နဲ့2018ခုနှစ်မှာတော့ရခိုင်ယူနိုက်တက်အသင်းတို့ကိုပြောင်းရွှေ့ကစားခဲ့ပြီးတော့2019ဘောလုံးရာသီမှာတော့အယောင်ဒီယူနိုက်တက်အသင်းကိုပြောင်းရွှေ့ကစားခဲ့ပါတယ်။အယောင်ဒီယူနိုက်တက်အသင်းမှာတော့သူဟာအသင်းနဲ့တူခြေစွမ်းပြကစားနိုင်ခဲ့တာကြောင့်ရန်ကုန်ယူနိုက်တက်ကအခုခုလိုခေါ်ယူခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ ဒါပြင်သူဟာတသန်းလိုက်အသိန်းတွေဖြစ်ကြတဲ့မြန်မာယူ19တင်းမြန်မာယူ22အသင်းတို့မှာရွေးချယ်ခံရတဲ့အပြင်မြမလရွေးစဉ်ဘောလုံးအသင်းမှလည်းရွေးချယ်ခံထားရတဲ့သူပါရန်ကုန်ယူနိုက်တက်အသင်းအတွက်ကတော့ယခုကစားသမားခေါ်ယူမှုဟာစတောက်တာမြောက်ကစားသမားခေါ်ယူမှုဖြစ်ပြီးတော့အီမာဆင်ဝဲနိုင်ထွန်းနဲ့ကျော်ဖြိုးဝေတို့ကိုလည်းခေါ်ယူထားခဲ့ပါတယ်မြန်မာနေရှင်နယ်လိပြိုင်ပွဲဟာလာမယ့်ဧပြီလမှာစတင်မှာဖြစ်ပြီးတော့လက်ရှိမှာတော့ရန်ကုန်ယူနိုက်တက်ဟန်တာဝရီယူနိုက်တက်နဲ့ရှမ်းယူနိုက်တက်အသင်းတို့ကတော့ပြင်ဆင်မှုတွေစတင်နေပြီလို့လည်းသိရပါတယ်ခင်ဗျာ နေ <N> ာက <d> ်ဆုံးတင်ဆက်ပေးမှာတော့ Jarry Lee <ance> အတွက်ကန်လန်းမှုတွေကိုညင်းဆို့သွားမယ် Aston Villa အသင်းဆိုတဲ့တင်ကုတ်တင်ဆက်ပေးပါမယ်။ Aston Villa အသင်းအနေနဲ့ကတော့ဇန်နဝါရီလဈေးကွက်ကာလအစပိုင်းမှာတော့အသင်းရဲ့ကွင်းလယ်လူ Jack Grealish အတွက်ကိုတော့ကန်လန်းမှုတွေညင်းဆို့သွားမယ်လို့လဲသိရပါဗျ။အင်္ဂလန်ကစားသမား Jack Grealish အရဆိုတော့ဒီရာတီမှာအသင်းနဲ့အတူအကောင်းဆုံးခြေစွမ်းတွေပြသနိုင်ပြီးတော့ကလပ်အသင်းကြီးအများစုရဲ့စိတ်ဝင်စားကြသူကိုခံရရတဲ့ကစားသမားတကူးလေးဖြစ်ပါတယ်။ဒီကစားသမားတကူးကဆိုရင်တော့ပြီးခဲ့တဲ့ နွေရာသီဈေးကွက်ကာလမှာ Aston Villa အသင်းနဲ့တပတ်ကိုပေါင်300တန်ကြေးရှိတဲ့ငားနဲ့စာချုပ်ကိုချုပ်ဆိုထားခဲ့ပြီးတော့တန်ကြေးအများမြားနေသူတူပါး။ဂရီယယ်ရဲ့အတွက်ကတော့ Aston Villa အသင်းအနေနဲ့ပြောင်းရွှေ့ကြေးပေါင်တန်80ရရဲ့လက်ခံပေးသွားမှာဖြစ်ကြောင်းကိုလည်းတရားဝင်သတင်းထုတ်ပြန်ထားတာလည်းဖြစ်ပါတယ်။သတင်းတွေအရတော့ Manchester United အသင်းကပြီးခဲ့တဲ့နွေရာသီဈေးကွက်မှာတော့ Aston Villa အသင်းရဲ့တက်မှတ်တန်ကြေးတိုင်းဒီကစားသမားကိုမကမ်းလားနိုင်ခဲ့ဘူးလို့လည်းဆိုထားပါဗျာ။ Aston Villa အသင်းကတော့အသင်းရဲ့အတိတ်ကကစားသမား Jack Grealish ကိုတော့လတ်လွတ်ဖို့မရှိဘူးလို့အသင်းမှလည်းကာလာရှိဆက်လက်ရှိနေဖို့မျှော်လင့်ထားတယ်လို့လည်းသိရပါပါတယ်ခင်ဗျာ